ထိုင်းမြန်မာနယ်စပ်မြောက်ဝတီမြို့ကိုကရင်ပူပေါင်းတပ်ဖွဲ့တွေကထိန်းချုပ်ထားပြီးစစ်ကောင်စီတပ်တွေကလည်းပြန်လည်တိုက်ခိုက်ဖို့စစ်ကူတွေဈေးလွတ်နေပါတယ်။တပ်ဖွဲ့မှလည်းမြို့ကိုဗေဒူးတွေကဘလို့ထိန်းချုပ်ထားသလဲဆိုတဲ့မေးခွန်းတွေလည်းထွက်ပေါ်နေပါတယ်။မြောက်ဝတီမြို့ရဲ့မြို့ဆောင်တပ်ရင်းနစ်ခွန်ငါတပ်ရင်းဌာနချုပ်ကတော့ကရင်အမျိုးသားအစည်းအရုံးနဲ့ပူပေါင်းတပ်တွေကထိုင်ထားပါတယ်။တည့်ရင်နှစ်ခွန်ငါးကလက်ကျန်စစ်ကောင်စီတပ်ဖွဲ့ဝင်တွေကတော့ထိုင်းမြန်မာချစ်ချည်ရေးတရားအမှတ်နဲ့အနီးမှာပဲရှိနေပြီးသူတို့ကိုဘုံမုတ်တုံဦးဆောင်တဲ့နေချားဆောင်တဲ့ BGF ကစားစရာပေးဖို့ထားတယ်လို့ဒေသခံတချို့ကပြောပါတယ်။မြို့တွင်းမှာတော့ BGF ကနေကရင်အမျိုးသားတပ်မတော် KNA လို့မကြတိခင်ကမှနာမည်ပြောင်းလိုက်တဲ့ဘုံမူချစ်တူဦးဆောင်တဲ့တပ်ဖွဲ့တွေကလဲ့လဲတွာလာနေပါတယ်။မြဝတီမြို့ပြင်နဲ့တင်ငန်းညီနောင်ကို KNU ပူပေါင်းတပ်တွေကထိန်းသိမ်းထားပြီးမြဝတီကိုစစ်ကူလွတ်တဲ့တပ်ဖွဲ့တွေကိုလည်းကိုရိနာကကိုွန်ွယ်မှာဂျားဖြတ်တိုက်ခိုက်လို့ရှေ့မတိုးနိုင်ပဲရှိနေတယ်လို့ KNU နဲ့တခြားမြပြင်သတင်းတွေကဆိုထားပါဗျ။